သမီးတို့ရေတီတစ်ခါပြောပြမဲ့ပုံပင်လေးကအိုးကလေးနှစ်ပုံပင်ဖြစ်ပါတယ်ကွယ်တခါတော့ကလေတော့တစ်ခုထဲမှာလေသမားလေးတယောက်ရှိတဲ့သူကညနေတိုင်းတောက်သုံးရီအတရက်အိုးကလေးနှလုံးကိုကရွက်ခွဲပေါ်တင်ယူကျိုးမြနဲ့တုတ်ဆိုင်ကဆိုင်းထန်းလုပ်ပြီးရေထန်းလေးရှိတဲ့ကွယ်အိုးကလေးနှလုံးမှာတစ်လုံးဝကောင်းပေမဲ့နောက်တစ်လုံးကအောက်ခြေမှာအပ်နေတဲ့ကွယ်လေသမားကြီးရေထန်းတိုင်းအပ်နေရဲ့အိုးကလေးအောက်ချမ်းမှာရေတွေဆင့်ချနေလို့လေသမားကြီးကရေထန်းတိုင်းအခေါက်ဒီပို့ပြီးခက်နေရတော့တာပေါ့ကွယ်တညပါတော့အိုးကောင်းကလေးကအောက်ချီအပ်နေတဲ့အိုးကလေးကိုဒီလိုပြောတဲ့မင်းကြောင့်ငါတို့ပိုင်ရှင်လေသမားကြီးမှာပိုးဖြစ်တော့ပင်မရတယ်မင်းကငါ့လိုရည်တန်းကောင်းကောင်းမတည်နိုင်လို့အခောက်ခါကတည်နေရတယ်မင်းဟာအသုံးမကျတဲ့အကောင်ပဲမင်းငါတို့လေတော့တဲ့ကထွက်သွားလို့ပြောလိုက်ပါလေရောဒါနဲ့အပ်နေတဲ့အိုးကလေးဟာအလွန်စိတ်မကောင်းဖြစ်သွားရှာပြီးသူဟာအသုံးမကျတဲ့အိုးကလေးဖြစ်တာကြောင့်လေတော်ထဲကထွက်သွားတော့မယ်လို့ဆုံးဖြတ်လိုက်တဲ့ဒါနဲ့လေသမားကြီးကိုအိုးအလီကလေသမားကြီးကျွန်ုပ်ကိုဆွန့်ပစ်လိုက်ပါတော့ဗျာကျွန်ုပ်ကြောင့်လေသမားကြီးပိုးပင်ပန်းရတာကိုလေတောင်းပန်ပါတယ်ဗျာအိုးကလေးရဲ့မင်းကအသုံးဖို့ဝင်နေအိုးမဟုတ်ပါဘူးမင်းဘလောက်အသုံးဝင်နေဆိုတာငါလက်တွေ့ပြမယ်ဆိုပြီးအိုးကလေးနှလုံးကိုရေခတ်တဲ့လေတော့အတိုင်ခေါ်သွားပြီးအပ်နေတဲ့အိုးကလေးကိုပန်းရီပွင့်နေတဲ့ပတ်မှာထားပြီးလေသမားကြီးကပလာတဲ့ကဲအိုးကလေးတို့ရေအပ်တဲ့အိုးကလေးဘချမ်းကစိတ်ထွနေတဲ့ရေတွေကြောင့်ရေတည်ရင်ဈေးလောင်းပြီးသားလို့ဖြစ်သွားတာကြောင့်ဟောဒီပန်ငင်လေးလှနေတာပေါ့ဆိုပြီးရှင်းပြလိုက်တဲ့တငယ်ချင်းကိုမင်းသုံးမကြဘူးဆိုပြီးစိတ်ဆိုးဒေါသထွက်နေတဲ့အိုကောင်ကလေးကလည်းသူ့တငယ်ချင်းကလက်တော်ဝန်းချင်းကိုဘလို့အကျိုးပြုပေးနေတယ်ဆိုတာနားလည်သွားပြီးငါတို့တငယ်ချင်းတွေဒီနေ့ကစပြီးတယောက်ကရေတဲ့တယောက်ကရေလောင်းရင်းလက်တော်ဝန်းကျင်ရဲ့တာယာစိမ့်လန်းရေးကိုအတူတကွပူးပေါင်းလှုပ်ဆောင်ကြပါတော့လေ။တောင်းတို့သမီးတို့လည်းဒီပုံပြင်လေးကိုနားထောင်ပြီးတယောက်နဲ့တယောက်ကိရိစကားမဆိုပဲတယောက်ချင်းစီရဲ့ကောင်းကျိုးကိုကြည့်ပြီးအတူတကွပူးပေါင်းလှုပ်ဆောင်ကြပါကွယ်။နောက်ထပ်ပုံပြင်တွေမှာဆက်လက်ကြိုးစားနိုင်ဖို့ like and share ခိပါကြပါအောင်နော်။